ဆောက်ဖို့လုပ်နေတယ်မေးပြစ်ပြီးတယ်ပြီတေကုန်မယ်ဟာလေမေးပါလျှောက်ပြောနေတယ်ငါတို့ကြာရင်လည်းတော်တော်ကြုံးခံရနိုင်ကြာရင်လည်းသေးတော့အေးကွာစစ်မတိုက်ကျင်တော့စီရမဲဝင်ကျင်တော့တယ်ပြစ်ပြစ်ပြီးတယ်ရပြင်းနေလေပြင်းနေဟာမေးပြစ်ရအများကြီးရဲ့ရဲ့တယ်တော့ရင်းတယ်ကွာဒီဖေးတွေလည်းငါတို့ခေါင်းကိုကျင်းနေဦးမယ်ဘယ်လိုဆုံးမဆုံးမဆုံးစီးရီလာနေရောင်းနေဆုံးမယ Hello.